အမြတ်မှာပြည်နယ်အဆင့်ညဉ့်ညဉ့်ရေးဆွေးနွေးခဲ့ပြီးရန်ကုန်မှာပြည်တော်စုအဆင့်ညဉ့်ညဉ့်ရေးဆွေးနွေးမယ်ခင်ဗျာညကိုစလဲဒီကိုပြည်တော်စုညဉ့်ညဉ့်ရေးကိုယ်စားလှယ်ဖွဲ့ကရန်ကုန်မြို့စီလိုနာဟိုတယ်မှာဧပြီလ9ရက်နေ့ကည7:30နာရီအခန့်ခဲ့တာပါညဉ့်ညဉ့်ကျိုးရောဆောင်ဖွဲ့ဝင်တွေနိုင်ငံရေးပါတီတချို့ကပုံကိုယ်တွေသတင်းမီဒီယာတွေလည်းတက်ရောက်လာပါတယ် ထွက်ပြောတယ်ညဉ့်ညဉ့်ဆိုရင်တာဟာအာတိတ်ငယ်လို့လည်းပြောတယ်ထွက်လည်းတိတ်လေးလို့လည်းပြောတယ်အဲ့တော့နှစ်ပေါင်း60လောက်ဖြစ်ခဲ့တဲ့ကိစ္စကိုဒီတိုင်းတိုင်းအတွင်းထိုင်ပြီးတော့ဖြေရှင်းဖို့ဆိုတာမလိုမှမဖြစ်နိုင်ပါဘူးလေ။ဒါကြောင့်လည်းကျွန်တော်တို့ကုနာသိရှိပြီးသိကြပြီးတော့ဖြေရှင်းနေသေးဖြစ်ပါတယ်။အဲ့တော့ဒီမှာရှိတဲ့ဒီတိုင်းသားကောင်းဆောင်များအားလုံးကလည်းကျွန်တော်
ကျွန်တော်ဒီနေ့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 ကျွ
momenti di dare l'illusione di aver trovato. Dopo ci vallero, cosa potevo fare adatto su da me, adatto. ကိုကလစ်ဆာလဲချီတော့ကိုကြောင့်ကြောင့်ကိုတော့ပတ်ခုလိုမှာနော်အခုပြောင်းဆွေးဆွေးရတဲ့ဒီနေ့ဒီစာဖတ်ကြိုးပမ်းမှုတို့ကျွန်တော်တို့တွေ့ရတဲ့အတွက်ကြောင့်အများကြီးလဲဝမ်းသာပါတယ်အစိုးရညီညာရေးကိုယ်စားလှယ်ဖွဲ့ကမြစ်ထားဝန်ကြီးဦးအောင်မင်းနဲ့လာဝကဝန်ကြီးဦးခင်ကြီးရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်ဆွေတို့ဦးဆောင်တက်ရောက်ပါတယ်ရစီမှာဒီဖြစ်ခံရစေလို့တော့ပြောပ
bai na me ke ka ja se ye ti wo do ko si swa ye ko do ko era ko so ni na ta le bi ja da ko ta ta le bi ja da bi ja da bi ja da ta era ma pe na o di ji ba cha so ni ke ko se ya ta le ba ko ma ba di ko ja ko di ya le le lo ji ni ta ja no wa le ti che le ကျွန်တော်တို့ဘက်ကလည်းဖြစ်တယ်တိုင်းလို့ဆိုရလည်းဖြစ်တယ်ဆိုတော့အော်ဒီတော့ပါကေအန်ယူကိုယ်စားလှယ်အဖွဲ့မှာဖွဲ့ရတွင်းရင်းမှုနော်စီပိုးရာစိန်နဲ့စေဦးစီးချုပ်တို့မူပြုစေပိုးတို့ကဦးဆောင်လာတာဖြစ်ပါတယ်ဧပြီလ6ရက်နေ့မှာပြည်တော်စုအဆင့်ဆွေးနွေးပွဲကိုပြုလုပ်မှာဖြစ်ပြီးရန်ကုန်မြို့မှာဧပြီလ12ရက်နေ့အထိနေမှာဖြစ်ပါတယ်ရန်ကုန်မြို့မှာဒေါ်ဆန်းစုကြည်နဲ့